ဖျားသခင်၏နှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများ၏စာညွတ်ပေါင်း အတုမရှိ ဖျားသခင်ကိုတော်တိုင်း 3 ဖျားသခင်၏အခွင့်အာဏာ 2 ပြင်စမဆုံမှတ် တာသမီးလက်ထက်ပြီးသည့်နောက်လူတယောက်သည်နောင်မျိုးဆက်ကိုပြုစုပျိုးထောင်ဖို့စတင်လေသည်လူတယောက်သည်တာသမီးမြေများများများမြည်တို့တာသမီးမျိုးရှိသည်ဆိုသည့်အပေါ်မှာဆုံးဖြတ်ပိုင်ခွင့်မရှိပါဤအရာကိုလည်းဖန်ဆင်းရှင်ကကြိုတင်ပြဋ္ဌာန်းထားသည့်လူတယောက်၏ကံကြမ္မာအားဖြင့်သတ်မှတ်ထားပါသည်ဤက လူတယောက်ဖြတ်တန်းရမည်ပြင်စမဆုံမှတ်ဖြစ်သည်လူတယောက်သည်တခြားတယောက်၏ကလေးဖြစ်ခြင်းအခန်းကဏ္ဍကိုဖြည့်စည်းဖို့မွေးဖွားလာပါကတဦးတယောက်သည်တခြားသူ၏မိဘအခန်းကဏ္ဍကိုဖြည့်စည်းဖို့အတွက်နောင်မျိုးဆက်ကိုကြည့်ရှုစောင့်ရှောက်လေသည်အခန်းကဏ္ဍများထဲကဤအရွှေ့အပြောင်းကလူတယောက်ကိုမတူညီသည့်ရှုထောင့်မှဘဝ၏မတူညီသည့်အဆင့်များကို ကြုံတွေ့စေသည်ရင်းသည်လေတူညီသည့်နီလန်ဖြင့်အမြဲလှုပ်ဆောင်ကဖန်ဆင်းရှင်၏အချုပ်ချာအာဏာကိုတဦးတယောက်အားတိလာစေတကဲ့သို့ဖန်ဆင်းရှင်၏ကြိုတင်သတ်မှတ်ပြဋ္ဌာန်းထားခြင်းကိုမြည်သူမျှမကြော်လွန်နိုင်သို့မဟုတ်မပြောင်းလဲနိုင်ဆိုသည့်အချက်ကိုတိလာစေသည့်မတူညီသည့်ဘဝအတွေ့အကြုံတစ်စုံကိုပေးပါသည်၄ လူတယောက်သည်သူ့သားသမီးတွေမြည်တို့ဖြစ်လာမည်ဆိုသည့်အပေါ်မှာထိန်းချုပ်မှုမရှိပါ။မွေးဖွားခြင်းအရွယ်ရောက်ခြင်းနှင့်အိမ်တော်ပြုခြင်းအားလုံးတို့သည်မတူညီသည့်စိတ်ပျက်မှုကိုပုံစံအမျိုးမျိုးနှင့်အဆင့်အမျိုးမျိုးဖြင့်ပေးလေသည်။လူအချို့တို့က၎င်းတို့မိသားစုသို့မဟုတ်၎င်းတို့၏ရုပ်ရည်အသွင်အပြင်တို့နှင့်ပတ်သက်ပြီးကျင့်နှက်ခြင်းမရှိကြပေ။ တချို့က၎င်းတို့မိဘများကိုမကြိုက်နှစ်သက်ကြတချို့က၎င်းတို့ကြီးပြင်းလာသည့်ပတ်ဝန်းကျင်အပေါ်မှာမကျင်မနှက်ဖြစ်သည်သို့မဟုတ်မကျင်နှက်ခြင်းများရှိကြသည်လူအများစုအတွက်ဤစိတ်ညစ်စရာများအားလုံးအလဲတွင်အိမ်တော်ပြုခြင်းကမကျင်နှက်စရာအကောင်းဆုံးဖြစ်သည်လူတယောက်က၎င်း၏မွေးဖွားခြင်းရင့်ကျက်လာခြင်းသို့မဟုတ်အိမ်တော်ပြုခြင်းတို့ဖြင့် မည်သို့မကျင်မနှက်ဖြစ်စေကာမူဤအရာများကိုဖြတ်တန်းပြီးသည့်သူတိုင်းကတဦးတယောက်သည်ညီသည့်နေရာညီသည့်အချိန်၌မွေးသည်ညီသို့ပုံစံရှိသည်မိဘတွေကမည်သူတွေဖြစ်သည်ဆိုသည်နှင့်အိမ်တော်ဘက်ကမည်သူဆိုသည်တို့ကိုရွေးချယ်၍မရပဲကောင်းငင်ပုံဤအလိုကိုရိုးရိုးပဲလက်ခံရမည်ဆိုသည်ကိုသိကြလေသည်တို့တော့လူတို့အတွက်နောင်မျိုးဆက်ကိုပြုစုပျိုးထောင်ရန်အချိန်ရောက်လာသည့်အခါ၎င်းတို့၏သားသမီးများသည် ၎င်းတို့ဘဝပထမတဝက်၌ကြုံတွေ့ခဲ့ရသည့်စိတ်ညစ်စရာများအားလုံးအတွက်ပြန်လဲဖြည့်ဆည်းပေးလိမ့်မည်ဟုမျှော်လင့်ရင်း၎င်းတို့၏ဘဝပထမတဝက်၌၎င်းတို့အကောင်အထည်မဖော်နိုင်ခဲ့ကြသည့်ဆန္ဒအားလုံးကိုသူတို့၏မျိုးဆက်များအပေါ်လွှဲချလိုက်သည်ထို့ကြောင့်လူတို့သည်၎င်းတို့သားသမီးများနှင့်ပတ်သက်၍စိတ်ကူးယဉ်မှုမျိုးစုံနှင့်အရသာတွေ့နေကြလေသည်၎င်းတို့သမီးများသည် အသက်ရှူမှားလောက်စရာအလှပကေးလေးများဖြစ်ကြည်ပြင်းလာမည်၎င်းတို့၏သားများကမြူးကြွားကြွားရွနှစ်လိုဝဲကောင်းသောလူကြီးလူကောင်းများဖြစ်လာမည်သူတို့၏သမီးများသည်ယဉ်ကျေးပွေရာရှိပြီးပါရမီရှိကာ၎င်းတို့၏သားများသည်အလွန်တော်သည့်ကြောင်းသာအားကစားကျယ်ပွင့်များဖြစ်လာမည်သူတို့၏သမီးများသည်နူးညံ့သိမ်မွေ့မည်မုံမြတ်ပြီးစဉ်စားဆင်ခြင်တတ်မည်၎င်းတို့၏သားများက ညံထက်မြက်မီစွမ်းဆောင်ရည်ရှိပြီးအတ္တိတရားရှိမည်ဆိုသည့်စိတ်ကူးယဉ်မှုများဖြစ်သည်။တမီးများဖြစ်စေ၊တားများဖြစ်ပါစေ၎င်းတို့၏မျိုးဆက်များကအသက်ကြီးသူများကိုယုံကြည်ဖို့၎င်းတို့မိဘများကိုထောက်ထားဖို့လူတိုင်းကချစ်ခင်ပြီးချီးမွမ်းခံရဖို့မျှော်လင့်ကြသည်။ဤချိန်တွင်ဘဝမျှော်လင့်ချက်အသက်ပေါက်ဖွားလာပြီးလူတို့၏နှလုံးသားထဲတွင်အသက်တော်စိတ်အားထက်သန်မှုများနိုးစွဖြစ်ပေါ်လေသည်။ဤဘဝတွင်၎င်းတ
အစွမ်းမရှိမျောလင့်ချက်ကင်းမဲ့ကြောင်းလူအုပ်ထဲမှထင်ပေါ်ဖို့နောက်ထပ်အခွင့်အရေးနောက်ထပ်မျောလင့်ချက်ရှိမည်မဟုတ်ကြောင်းနှင့်၎င်းတို့၌ရွေးချယ်เสียမရှိတော့ဘဲသူတို့ကံကြမ္မာများကိုလက်ခံရန်သာရှိတော်သည်ကိုသိကြသည်ထို့ကြောင့်၎င်းတို့သည်၎င်းတို့၏တာသမီများက၎င်းတို့၏အိမ်မက်များကိုရရှိရန်သူတို့၏ဆန္ဒတွေကိုအကောင်အထည်ဖော်ရန်၎င်းတို့၏သားများသမီးများသည်မိသားစုနာမည်ထံဂုံကျက်တရီတည်ဆောင်လာရန်အရေးပါသူချမ်းသာသူသို့မဟုတ်ကြော်ကြားသူများဖြစ်လာရန်မျှော်လင့်ရင်းနှင့်၎င်းတို့၏မျှော်လင့်ချက်များ၎င်းတို့၏အကောင်အထည်မဖော်ခဲ့ရသည့်အလိုဆန္ဒများနှင့်ပြည့်စုံမှုများအားလုံးကိုနောက်မျိုးဆက်စီသို့လွှဲချလိုက်ကြသည်အတူကျုပ်အနေနဲ့၎င်းတို့ကလေးများ၏အခွင့်အလမ်းများတဟုန်ထိုးမြင့်တက်လာခြင်းကိုသူတို့မြင်လိုကြသည်သူတို့၏အစီအစဉ်များနှင့်စိတ်ကူးယဉ်မှုများကပြည့်စုံသည်၎င်းတို့တွင်ရှိသည့်သားသမီးအရေအတွက်၎င်းတို့ကလေးများ၏အသွင်အပြင်အရေအချင်းနှင့်ထိုကဲ့သို့သောအရာများကို၎င်းတို့တတ်မှတ်၍မရနိုင်၎င်းတို့ကလေးများ၏ကံကြမ္မာက၎င်းတို့လက်များ၌လုံးဝရှိမနေသည်ကို၎င်းတို့မသိကြသလားလူသားများသည်၎င်းတို့ကိုယ်ပိုင်ကံကြမ္မာ၏အရှင်သခင်များမဟုတ်ကြပေ။သို့တိုင်ငယ်ရွယ်သည့်မျိုးဆက်များ၏ကံကြမ္မာကိုပြောင်းလဲဖို့မျှော်လင့်ကြသည်။၎င်းတို့၏ကံကြမ္မာများမှ၎င်းတို့လွတ်မြောက်ဖို့အစွမ်းမရှိကြပါ။သို့တိုင်၎င်းတို့၏သားများတမီးများ၏ကံကြမ္မာကိုထိန်းချုပ်ဖို့ကြိုးစားကြ၏။သူတို့သည်၎င်းတို့ကို၎င်းတို့ပိုပြီးခံမှန်းနေကြခြင်းမဟုတ်လော။ဤကလူသား၏မိုက်မဲခြင်းနှင့်မတိနားမလည်ခြင်းမဟုတ်သလားလူတို့သည်သူတို့သားသမီးများအတွက်မြည်သည့်အတိုင်းအတာအထိမဆိုလှုပ်ဆောင်ကြလိမ့်မည်သို့တော်လည်းအဆုံးတွင်ကလေးဘယ်နှယောက်ရှိသည်ကလေးများမြည်သည့်အရာနှင့်တူသည်ဆိုသည်တို့ကို၎င်းတို့၏အစီအစဉ်များနှင့်လိုအင်ဆန္ဒများကမချမှတ်နိုင်ချေလူအချို့ကပတ်စံမရှိတော့လဲကလေးများစွာမွေးကြသည်လူအချို့ကချမ်းသာသည်သို့တော်လည်းကလေးတဦးမျှမရှိပါတချို့ကတမီးလိုခြင်းသည်သို့တော်လည်းရင်းဆန္ဒငင်းပယ်ခံရသည်တချို့ကသားလိုခြင်းသည်သို့တော်လည်းသားယောက်ျားလေးမမွေးနိုင်ပေတချို့အတွက်ကလေးများသည်ကောင်းချီးမင်္ဂလာများဖြစ်၏တချို့အတွက်မူ၎င်းတို့သည်ကျိန်စာတစ်ခုဖြစ်လေသည်တချို့ဇုံတွဲများကညံကောင်းကြသည်သို့တော်လည်းနုံအားနှေးကွေးသည့်ကလေးများမွေးသည်တချို့မိဘများကယူသားပြီးစူးစားသည်သို့တော်လည်းသူတို့ပြုစုပျိုးထောင်သည့်ကလေးများကပြင်းရည်သည်တချို့မိဘများကကျင်နာပြီးဖြောင့်မတ်သည်သို့တော်လည်းကောက်ကျစ်ပြီးစိုးသည့်ကလေးများရှိသည်တချို့မိဘများကစိတ်ရောကိုယ်ပါကြမ်းမာသည်သို့တော်လည်းကိုယ်အင်ငါချုပ်ရင်းသည့်ကလေးများမွေးသည်တချို့မိဘများကတာမန်ဖြစ်ပြီးမအောင်မြင်တော့လဲကြီးမြတ်သည့်အရာများဆွမ်းဆောင်သည့်ကလေးများရှိသည်တချို့မိဘများကအခြေအနေအဆင့်တန်းနှိမ့်တော်လဲထင်ပေါ်ကြော်ကြားသည့်ကလေးများရှိလေသည်နှင့်နောင်မျိုးဆက်ကိုပြုစုပျိုးထောင်ပြီးနောက်လူတို့သည်ကံကြမ္မာနှင့်ပတ်သက်ပြီးအသက်သောတည်နာလည်မှုတစ်ခုရရှိကြသည်အိမ်အောင်ပြုသည့်လူအများစုကလူကံကြမ္မာနှင့်သက်ဆိုင်၍တည်နာလည်မှုတစုံတရာမျှမရှိသေးသည့်အချိန်တစ်ခုဖြစ်သောအသက်30ဝန်းကျင်တွင်ပြုကြသည်သို့တော်လည်းကလေးများကိုစတင်ပြုစုပျိုးထောင်သည့်အချိန်တွင်၎င်းတို့၏သားသမီးများကြီးပြင်းလာသည်နှင့်အမျှမျိုးဆက်တက်ကယခင်မျိုးဆက်၏ဘဝနှင့်အတွေ့အကြုံအားလုံးကိုထပ်ပြီးကြုံတွေ့ခြင်းကို၎င်းတို့ကြည့်ရှုကြရပြီးနောက်မျိုးဆက်စီမှ၎င်းတို့၏ကိုယ်ပိုင်အတိတ်ကပြန်ထင်ဟပ်နေခြင်းကိုမြင်ရလျက်၎င်းတို့ကဲ့သို့ပင်ငယ်ရွယ်သည့်မျိုးဆက်များလျှောက်သည့်လမ်းကြောင်းမှာစီစဉ်ပြီးရွေးချယ်၍မရနိုင်သည်ကို၎င်းတို့နားလည်မိကြသည်ဤအချက်ကိုရင်ဆိုင်ရလျက်လူတိုင်း၏ကံကြမ္မာသည်ကြိုတင်ပြဋ္ဌာန်းထားပြီးဖြစ်သည်ကိုသူတို့ဝန်ခံဖို့ကလွဲ၍တခြားရွေးเสียမရှိပေသူတို့သည်အသေးအချာနားလည်ခြင်းမရှိပဲတဖြည်းဖြည်းနှင့်၎င်းတို့၏ကိုယ်ပိုင်လုံအင်ဆန္ဒများကိုဘေးချပြီးသူတို့နှလုံးသားထဲ၌ရှိသည့်စိတ်အားထက်သန်မှုများသည်မှေးမိန်ပျောက်ကွယ်သွားလေသည်ဤအချိန်ကာလအတွင်းလူတို့သည်အခြေခံအားဖြင့်ဘဝ၏အရေးကြီးသည့်လမ်းညွန်အမှတ်များကိုဖျက်ဆီးရင်း
ဘဝနှင့်သက်ဆိုင်၍တည်နာလည်မှုအတိတ်တစ်ခုကိုရရှိပြီးဖြစ်ကာသဘောထားအတိတ်ကိုခံယူခဲ့သည်ဤအသက်ရွယ်ရှိသည့်လူတစ်ယောက်သည်အနာဂတ်စီမှမြည်မြမျှော်လင့်နိုင်ကာမျှော်လင့်ဆောင်စားဖို့မြည်သည့်အလားအလာများရှိမည်နီမြည်သည့်အသက်50အရွယ်အမျိုးသမီးတစ်ယောက်ကချောမောလှပသည့်မင်းသားကိုအိမ်မက်မက်နေစေဖြစ်သည်နီမြည်သည့်အသက်50အရွယ်အမျိုးသားတစ်ယောက်ကသူ၏စနိုးဝိုက်ကိုရှာဖွေနေစေဖြစ်သည်နီမြည်သည့်လူလက်ပိုင်းအမျိုးသမီးတစ်ယောက်ကရုပ်ဆိုးသည့်ဘဲကလေးမှငန်းတစ်ကောင်အဖြစ်ပြောင်းသွားဖို့မျှော်လင့်နေစေဖြစ်သည်နီအသက်ကြီးသည့်အမျိုးသားအများစုသည်လူငယ်အမျိုးသားများကဲ့သို့အလားတူရည်မှန်းထားသည့်အလုတ်ရှိပါသလားအနှစ်ချုပ်အားဖြင့်လူတစ်ယောက်သည်ယောက်ျားဖြစ်စေမိန်းမဖြစ်စေဤရွယ်ရောက်သည့်သူတိုင်းကအိမ်တော်မိသားစုနှင့်သားသမီးတို့အပေါ်အတော်လေးယုတ်တိတံပြီးလက်တွေ့ကြသည့်သဘောထားရှိဖို့ဖြစ်နိုင်ခြေရှိပါသည်ထို့သောသောလူတစ်ယောက်တွင်အခြေခံအားဖြင့်ရွေးချယ်စရာများမကြံတော့ပါကံကြမ္မာကိုစိန်ခေါ်ဖို့ပြင်းပြသည့်ဆန္ဒမရှိတော့ပါလူသား၏အတွေ့အကြုံရှိသလောက်လူတစ်ယောက်ကဤအသက်အရွယ်ကိုရောက်လာသည်နှင့်ဤသဘောထားကအလိုအလျောက်ဖြစ်ပေါ်လာသည်ကံကြမ္မာကိုလက်ခံရမည်သားသမီးများတွင်သူတို့၏ကိုယ်ပိုင်အခွင့်အလမ်းများရှိသည်လူသားကံကြမ္မာသည်ကောင်းကင်ဘုံမှတတ်မှတ်ချပေးသည်ဤကဘာကြီး၏လောကဒဏ်တရားများစိတ်ပြက်စရာများအခက်အခဲများအားလုံးကိုကြော်လွှားလွန်မြောက်ပြီးနောက်တွင်တမာတရားကိုနားမလည်သည့်လူအများစုသည်လူသားဘဝထဲသို့၎င်းတို့၏ထိုးထွင်းသိမြင်မှုများအားဤစကလုံးနှလုံးနှင့်အနှစ်ချုပ်လိုက်သည်ကံပဲဤစကစုကလူသားကံကြမ္မာနှင့်ပတ်သက်ပြီးအတွေ့အကြုံရင့်ကျက်သည့်လူတို့၏ကောက်ချက်ချခြင်းနှင့်သိမြင်ခြင်းကိုအတူဆုံးအရှင်းဆုံးဖော်ပြတော်လဲလူသားမျိုးနွယ်၏ခိုကိုးရာမဲ့ခြင်းကိုဖော်ပြပြီးထိရောက်ပြီးတိကျသည်ဟုဆိုနိုင်တော်လဲဖန်ဆင်းရှင်၏အချုပ်ချာအာဏာကိုနားလည်ခြင်းနှင့်တိတ်ကွဲပြားပြီးဖန်ဆင်းရှင်၏ဩဇာအာဏာကိုတည်ခြင်းအတွက်တကယ်ကိုအစာထိုး၍မရပေ။၃ကံကြမ္မာကိုယုံကြည်ခြင်းကဖန်ဆင်းရှင်၏အချုပ်ချာအာဏာကိုတည်ခြင်းအတွက်အစာထိုးမဟုတ်ပါ။ဘုရားသခင်၏နောက်သို့နှစ်ပေါင်းများစွာလိုက်ခြင်းဖြင့်ကံတရားအပေါ်သင်တို့သိမြင်မှုနှင့်လောကီလူတို့၏သိမြင်မှုကြားတွင်တိတာသည့်ကြွားချချက်ရှိပါသလားဖန်ဆင်းရှင်၏ကြိုတင်ပြထန်းထားခြင်းကိုအမှန်တကယ်နားလည်ပြီးဖန်ဆင်းရှင်၏အချုပ်ချာအာဏာကိုတင်တို့အမှန်တကယ်သိမြင်လာပါသလားလူတချို့ကကံပဲဆိုသည့်စကားစုအပေါ်တိတ်ကောင်းမှုပြီးလေးနက်သည့်သိနားလည်မှုမျိုးရှိကြသည်သို့သော၎င်းတို့သည်ဖန်ဆင်းရှင်၏အချုပ်ချာအာဏာကိုအနှဲငယ်မျှမယုံကြပေလူသား၏ကံကြမ္မာကိုဖျားသခင်ကစီစဉ်ပြီးညွှန်ကြားသည်ကိုမယုံတကဲ့သို့ဖန်ဆင်းရှင်၏အချုပ်ချာအာဏာကိုကျုံးနွန်နာခံဖို့လိုလားမနေကြချေထို့သောသောလူများသည်ပင်လယ်ထဲမှမျောနေပြီးရေစီးကြောင်းနှင့်အတူမျောပါရင်လှိုင်းများဖြင့်လူးလွန့်လျက်မတုံမလုံနှင့်စောင့်နေပြီး၎င်းတို့ကို၎င်းတို့ကံအပေါ်မှပုံအပ်ထားဖို့ကလွယ်ပြီးတခြားရွေးချယ်စရာမရှိပေသို့တော်လေလူသား၏ကံကြမ္မာသည်ဖျားသခင်၏အချုပ်ချာအာဏာကိုဝန်ခံရသည်ကို၎င်းတို့မသိမှတ်ကြချေ၎င်းတို့၏ကိုယ်ပိုင်အစွမ်းအစနှင့်ဖျားသခင်၏အချုပ်ချာအာဏာကိုသိမလာနိုင်ပေထို့သောအဖြစ်ဖန်ဆင်းရှင်၏ဩဇာအာဏာနှင့်ဆိုင်သည့်အသိပညာကိုရရှိခြင်းဖျားသခင်၏အစီအစဉ်နှင့်စီစဉ်ညွှန်ကြားမှုများကိုကျိုးနွံ့နာခံမှုကံကြမ္မာကိုခုခံနေခြင်းအားရပ်တန့်မှုဖျားသခင်၏ဂရုစိုက်မှုကာကွယ်မှုနှင့်လမ်းပြမှုအောက်အသက်ရှင်ဖို့ဖြစ်မလာနိုင်ပေ။တနည်းအားဖြင့်ဆိုလျင်ကံကြမ္မာကိုလက်ခံခြင်းကဖန်ဆင်းရှင်၏အချုပ်ချာအာဏာကိုကျိုးနွံ့နာခံခြင်းနှင့်မတူပေ။ကံကြမ္မာကိုယုံကြည်မှုကဖန်ဆင်းရှင်၏အချုပ်ချာအာဏာကိုလက်ခံခြင်း၊သိမှတ်ခြင်း၊သိရှိခြင်းတို့ကိုမဆိုလိုပေ။ကံကြမ္မာကိုယုံကြည်ခြင်းကယင်း၏အမှန်တရားနှင့်ရင်ဤအပေါ်ယံတယုတ်တကံများကိုတတိပြုမိခြင်းသာဖြစ်၏။ဤရာသည်ဖန်ဆင်းရှင်ကလူသားမျိုးနွယ်၏ကံကြမ္မာကို
ညီတို့အုပ်ဆိုးသည်ဆိုသည်ကိုသိခြင်းဖန်ဆင်းရှင်ကအရာအလုံးဤကံကြမ္မာအပေါ်အုပ်ဆိုးခြင်းအရင်အမြင့်ဖြစ်သည်ဆိုတာကိုသိမှတ်ခြင်းတို့မှကွဲပြားပြီးလူသားမျိုးနွယ်ဤကံကြမ္မာအတွက်ဖန်ဆင်းရှင်ဤစီစဉ်ညွှန်ကြားမှုနှင့်စီစဉ်မှုအပေါ်ကျိုးနွန်နာခံခြင်းမှပို၍ပင်ကွဲပြားလေသည်လူတစ်ယောက်ကကံကြမ္မာကိုပဲယုံကြည်တော်လဲရင်းကိုလေးလေးနက်နက်ခံစားလျင်ပင်ထို့သို့ဖြင့်လူသားမျိုးနွယ်ဤကံကြမ္မာအပေါ်မှာဖန်ဆင်းရှင်ဤအချုပ်ချာအာဏာကိုတိဖို့တတိပြုမိဖို့ယံရင်းကိုကျိုးနွန်နာခံဖို့နှင့်လက်ခံဖို့ဖြစ်မလာနိုင်ပါကမြည်တို့ပင်ဆိုစေ၎င်းတို့ဤဘဝသည်အဖြစ်ဆိုးတစ်ခုအချင်းနှီးရှင်သန်သည့်ဘဝတစ်ခုဗလာတစ်ခုဖြစ်ပေလိမ့်မည်၎င်းတို့သည်ဖန်ဆင်းရှင်ဤအုပ်ဆိုးမှုအောက်လာဖို့ယံအမှန်ကန်ဆုံးသောအတိတ်ပဲဖြင့်အဖန်ဆင်းကံလူသားတဦးဖြစ်လာဖို့ဖန်ဆင်းရှင်၏လက်ခံအတီးပြုမှုကိုခံစားရဖို့တက်နိုင်လိမ့်အောင်မည်မဟုတ်ပေ။ဖန်ဆင်းရှင်၏အချုပ်ချာအာဏာကိုအမှန်တကယ်သိပြီးကြုံတွေ့ရသည့်လူတစ်ယောက်သည်မတုံမလောက်ဖြစ်ခြင်းသို့မဟုတ်အကူအညီမဲ့နေခြင်းအခြေအနေမဟုတ်ပဲတက်ကြွသည့်အခြေအနေတွင်ရှိသည်၏။ထို့သို့သောလူသည်အရာအလုံးကကံစီမံရာဖြစ်သည်ကိုလက်ခံစဉ်တွင်တက်ရှိတိုင်းကဖန်ဆင်းရှင်၏အချုပ်ချာအာဏာကိုဝင်ခံရသည်ဆိုသည့်ဘဝနှင့်ကံကြမ္မာ၏တိကျသည့်အတိတ်ပဲဖွင့်ဆိုချက်ကိုပိုင်ဆိုင်သင့်မည်သည်၎င်းလျှောက်ခဲ့သည့်လမ်းကိုပြန်ကြည့်သည့်အခါ၎င်းခရီး၏ပြောင်းလဲမှုအစဉ်တိုင်းကိုပြန်လဲသတိရသည့်အခါ၎င်း၏ခရီးလမ်းသည်ခက်ခဲမောပန်းသည်ဖြစ်စေချောမွေ့သည်ဖြစ်စေခြေလမ်းတိုင်းတွင်ဖျားသခင်က၎င်း၏လမ်းကိုဥဆောင်လမ်းပြနေခဲ့ပြီးအသေးစိတ်စီမံချက်ရေးဆွဲနေခဲ့သည်ကိုမြင်ရပေသည်ယင်းသည်၎င်းကိုယ်တိုင်မတိဘဲလျက်သူ့ကိုယနေ့အထိဥဆောင်လမ်းညွန်ပေးခဲ့သည့်ဖျားသခင်ဤစိတ်ဆက်တေချာသည့်စီစဉ်မှုဂယုတဆိုင်စီစဉ်မှုတို့ဖြစ်ခဲ့ပေသည်ဖန်ဆင်းရှင်ဤအချုပ်ချာအာဏာကိုလက်ခံနိုင်ဖို့၎င်း၏ကဲတင်ခြင်းကိုလက်ခံရရှိဖို့ဆိုတာညီမျှကြီးမြတ်သည့်အခွင့်အလမ်းဖြစ်ပါသည်လူတို့သည်ကံကြမ္မာအပေါ်အပြတ်သဘောဆောင်သည့်သဘောထားရှိပါက၎င်းတို့အတွက်ဖျားသခင်စီစဉ်ပေးသည့်အရာရာတိုင်းကိုသူတို့ခုခံနေကြောင်း၎င်းတို့တွင်ကျိုးနွံ့နာခံသည့်သဘောထားမရှိကြောင်းကိုယင်းကတက်သေးပြပေသည်လူသား၏ကံကြမ္မာအပေါ်ဖျားသခင်၏အချုပ်ချာအာဏာကိုတဦးတယောက်သည်အပြုသဘောဆောင်သည့်သဘောထားရှိပါကသူခီးကိုပြန်ကြည့်သည့်အခါဖျားသခင်၏အချုပ်ချာအာဏာကိုအမှန်တကယ်သဘောပေါက်လာသည့်အခါဖျားသခင်စီစဉ်ပေးသည့်အရာရာတိုင်းကိုကျိုးနွံ့နာခံဖို့တာ၍လေးလေးနက်နက်ဆန္ဒရှိလာလိမ့်မည်၎င်း၏ကံကြမ္မာကိုဖျားသခင်အားစီစဉ်ညွှန်ကြားခွင့်ပြုဖို့နှင့်ဖျားသခင်ကိုစန့်ကျင်ပုံကံခြင်းအားရက်ဖို့စိတ်ပိုင်းဖြတ်ချက်နှင့်ယုံကြည်မှုပို့ပြီးရှိလာလိမ့်မည်ကံကြမ္မာကိုနားလည်သဘောပေါက်ခြင်းမရှိသည့်အခါဖျားသခင်၏အချုပ်ချာအာဏာကိုနားလည်ခြင်းမရှိသည့်အခါညူများကိုဖျက်သွားရင်တရင်တရိုင်နှင့်ကိုယ်သဘောနှင့်စံတဝါဝါသွားသည့်အခါခရီးကအလွန်ခက်ခဲသည်အလွန်ကြေကွဲပွေကောင်းပါသည်ထို့ကြောင့်လူတို့သည်လူသား၏ကံကြမ္မာအပေါ်ဖျားသခင်၏အချုပ်ချာအာဏာကိုတတိပြုမိလာသည့်အခါပါးနှက်သူများကဤအချက်ကိုတိဖို့လက်ခံဖို့၎င်းတို့ဤကိုယ်ပိုင်လက်နှစ်ဖက်နှင့်ကောင်းမွန်သည့်ဘဝတစ်ခုကိုတည်ဆောက်ဖို့ကြိုးစားသည့်အချိန်တွင်နာကျင်ရသည့်နေ့ရက်များကိုနှုတ်ဆက်လိုက်ဖို့ကံကြမ္မာကိုစန့်ကျင်ရုန်းကန်ခြင်းနှင့်ကိုယ်ပိုင်နီးလမ်းများဖြင့်၎င်းတို့ဤဘဝပန်းနိုင်ဟု၎င်းတို့ခေါ်သည့်အရာများနောက်လိုက်စားခြင်းအားရက်တန့်ဖို့ရွေးချယ်ချသည်လူတစ်ယောက်သည်ဖျားသခင်မရှိသည့်အခါသူ့ကိုမမြင်နိုင်သည့်အခါဖျားသခင်အချုပ်ချာအာဏာကိုရှင်းရှင်းလင်းလင်းမသိသည့်အခါနေတိုင်းကအထိတ်ပဲမရှိတန်ဖိုးမရှိစိတ်မချမ်းမြေ့စရာဖြစ်သည်လူသည်မြည်သည့်နေရာ၌ရှိပါစေမြည်သည့်အလုတ်ကိုလုပ်ပါစေ၎င်း၏အသက်ရှင်မှုနီးလန်းနှင့်၎င်း၏ပန်းတိုင်နောက်လိုက်ခြင်းက၎င်းအားအဆုံးမရှိသည့်ကြေကွဲခြင်းနှင့်တက်တာခြင်းမရှိသည့်ဒုက္ခခံစားမှုတို့ကိုသာယူဆောင်လာပေသည်ယင်းမှာမိမိအတိတ်ကိုပြန်လှည့်ကြည့်ဖို့ခံနိုင်ရင်မရှိသည့်အရာမျိုးဖြစ်သည်
phansin shin yi achau cha ana go lak khan di akha ma da tu yi season nyon cha mu mya ne a season mya go chou nnot na gan mi sit man daw lu bwa go sha phwe di akha ma da bwa yi a nit mae chin hu tmya go kha cha bi jie kwe chin ne dukkha khan sa mu a lo ma ta phie phie lut kin mi phit di le phan sin shin yi achau cha ana go chou nnot na gan tu ro da sit man di lut let chin go ya shi nai di lu ro ga phaya thakin yi si sin nyon cha mu ne phaya thakin yi achau cha ana go tadhi pyu chin ma shi di atwat tu ro di kan jama go galan kasan pyu ga poun kan di sait tabo ne a mye yin sain ja bi သူတို့ဤလက်ရှိအခြေအနေများကိုပြောင်းလဲပြီးကံကြမ္မာကိုပြောင်းလဲဖို့အချင်းနှီးမျှော်လင့်လျက်ဖရာသခင်၏အခွင့်အာဏာအချုပ်ချာအာဏာနှင့်ကံကြမ္မာကအစဉ်သင့်ထားသည့်အရာတို့ကိုအမြဲဆုံးပြစ်ခြင်းကြသည်သို့တော်လည်းသူတို့ဘယ်သောအခါမှမအောင်မြင်နိုင်တဲ့ကဲ့သို့အလှတိုင်းတွင်တားဆီးခံရသည်လူတစ်ယောက်ဤဝိညာဉ်အတွင်နက်နက်ရှမ်းရှမ်းဖြစ်ပျက်သည့်ဤယုံကံလှုပ်ရှားမှုကအချိန်တိုင်း၎င်း၏ဘဝကိုဖြုံးတီးပစ်တဲ့အမျှအယိုးခိုက်အောင်နှက်ဆိုင်သည့်နာကျင်မှုမျိုးကိုယူဆောင်လာလေသည်ဤနာကျင်မှုကိုညီသည့်အရာကဖြစ်စေသည်။ဖျားသခင်အချုပ်ချာအာနာကြောင့်လောသို့မဟုတ်လူတယောက်ကကံမကောင်းစွာနှင့်မွေးဖွားလာသောကြောင့်ဖြစ်သလောတိတာစွာပင်တခုမျှမမှန်ကန်ပေတကယ့်အကြောင်းရင်းကလူတို့လျှောက်ကြသည့်လမ်းကြောင်းများ၎င်းတို့ဘဝကိုအသက်ရှင်နေထိုင်ဖို့လူတို့ရွေးချယ်သည့်နည်းလမ်းများကြောင့်ဖြစ်သည်လူအချို့ကဤအရာများကိုနားလည်ကောင်းနားလည်နိုင်မည်မဟုတ်သို့တော်လည်းသင်တကယ်သိလာသည့်အခါလူသား၏ကံကြမ္မာအပေါ်ဖျားသခင်၏အချုပ်ချာအာဏာကိုသင်အမှန်တကယ်သတိပြုမိလာသည့်အခါဖျားသခင်ကသင်အတွက်စီစဉ်ထားပြီးသတ်မှတ်ထားသည့်အရာရာတိုင်းကကြည်မာသည့်အကျိုးကျေးဇူးနှင့်ကွယ်ကာမှုဖြစ်သည်ကိုသင်အမှန်တကယ်နားလည်လာသည့်အခါသင်နာကျင်မှုကစတင်ပေါ်ပါလာကသင်တကိုယ်လုံးကတက်တောင့်တက်တာရှိလာသည်ပေါ်ပါလွတ်လပ်ပြီးလွတ်မြောက်လာသည်ကိုသင်ခံစားရမည်လူအများစု၏အခြေအနေများမှအကဲဖြတ်ရပါက၎င်းတို့သည်ခံစားချက်အဆင့်အရ၎င်းတို့ယခင်ကအသက်ရှင်နေထိုင်တဲ့ကဲ့သို့ဆက်ပြီးမနေထိုင်ခြင်းတော်လဲ၎င်းတို့၏နာကျင်မှုမှတက်တာခြင်းတော်လဲအရှိအတိုင်းဆိုလျင်၎င်းတို့သည်လူသားတို့၏ကံကြမ္မာအပေါ်ဖန်ဆင်းရှင်၏အချုပ်ချာအာဏာ၏လက်တွေ့ကြသည့်တန်ဖိုးနှင့်အတိတ်ဘယ်ကိုအမှန်တကယ်နားမလည်နိုင်ကြပေအရှိအတိုင်းဖန်ဆင်းရှင်၏စီစဉ်ညွှန်ကြားမှုနှင့်စီစဉ်မှုကိုညီတို့ရှာဖွေပြီးလက်ခံရမည်ကိုသိဖို့နေနေတတာဖန်ဆင်းရှင်၏အချုပ်ချာအာဏာကိုအမှန်တကယ်သတိပြုမိပြီးကျိုးနွံနာခံနိုင်ခြင်းမရှိကြချေ။ထို့ကြောင့်လူတို့သည်လူသား၏ကံကြမ္မာနှင့်ကိစ္စရပ်များအားလုံးအပေါ်ဖန်ဆင်းရှင်ကအချုပ်ချာအာဏာရှိသည်ဆိုသည့်အချက်ကိုအမှန်တကယ်သတိမပြုမိပါကဖန်ဆင်းရှင်၏အုပ်စိုးမှုကိုအမှန်တကယ်ကျိုးနွံနာခံနိုင်ခြင်းမရှိပါက၎င်းတို့အတွက်လူတယောက်၏ကံကြမ္မာကသူလက်ထဲမှာရှိသည်ဆိုသည့်အယူအဆအားဖြင့်မောင်းနှင်ခြင်းမခံရဖို့နှင့်ချုပ်ချယ်ခြင်းမခံရဖို့ခက်ခဲပေလိမ့်မည်။ကံကြမ္မာနှင့်ဖန်ဆင်းရှင်၏ဩဇာအာဏာတို့ကိုစန့်ကျင်ပြီးပြင်းထန်စွာရုန်းကန်လှုပ်ရှားခြင်း၏နာကျင်မှုများကိုပယ်ရှားဖို့၎င်းတို့အတွက်ခက်ခဲပါလိမ့်မည်။ပြောဖို့မလိုသည်မှာ၎င်းတို့အမှန်တကယ်လွတ်မြောက်ပြီးလွတ်လပ်ဖို့ဖျားသခင်ကိုကိုးကွယ်သည့်လူများဖြစ်လာဖို့၎င်းတို့အတွက်ခက်ခဲပါလိမ့်မည်သို့သောဤအချိန်နှင့်မှမိမိကိုယ်ကိုလွတ်မြောက်ဖို့အလွန်အလွန်ရိုးရှင်းသည့်နည်းလမ်းတစ်ခုရှိ၏ယင်းမှာယခင်ကအသက်ရှင်နေထိုင်သည့်ပုံစံကိုနှုတ်ဆက်လိုက်ဖို့ယခင်ကဘဝပန်းတိုင်များကိုနှုတ်ဆက်လိုက်ဖို့ယခင်ကဘဝနေထိုင်မှုပုံစံဘဝအပေါ်ရှုမြင်ပုံလိုက်စားမှုများအလိုဆန္ဒများနှင့်စံတတ်မှတ်ချက်များကိုအနှစ်ချုပ်ကာခွဲချမ်းစိတ်ဖြာကြည့်ဖို့ဖြစ်သည်ပြီးလျင်၎င်းတို့ကိုဖျားသခင်၏အလိုတော်လူသားအထွတ်တောင်းဆိုခြင်းများနှင့်နှိုင်းရှင်ကြည့်ပြီး၎င်းတို့အထဲမှတစ်စုံတစ်ခုက
ဖျားသခင်ဤအလိုတော်နှင့်တောင်းဆိုမှုများနှင့်ကိုက်ညီမှုရှိမရှိ၎င်းတို့အထက်မှတစ်စုံတစ်ခုကဘဝ၏မှန်ကန်သည့်တန်ဖိုးကိုပေးအပ်ခြင်းရှိမရှိတမန်တရားကိုပိုပြီးတည်နာလည်မှုစီတို့စိုက်ရောက်စေခြင်းရှိမရှိလူတဘာဝနှင့်လူသားပုံတံဖြင့်နေထိုင်ခွင့်ပေးခြင်းရှိမရှိကြည့်ဖို့ဖြစ်သည်ဘဝတွင်လူတို့ကြိုးစားအထုတ်သည့်ပန်းတိုင်အမျိုးမျိုးနှင့်၎င်းတို့၏မတူကွဲပြားသောမြောင်များစွာသောအသက်ရှင်နေထိုင်နည်းများကိုသင့်အနေဖြင့်ထက်တလဲလဲစုံစမ်းစစ်ဆေးပြီးဂရုတစိုက်စိတ်ဖြာကြည့်သည့်အခါဖန်ဆင်းရှင်ကလူသားမျိုးနွယ်ကိုဖန်ဆင်းခဲ့သည့်အချိန်ကသူ၏ငကိုမူလရည်ရွယ်ချက်နှင့်မည်သည့်အရာကမျှကိုက်ညီမှုမရှိသည်ကိုသင်တွေ့ရလိမ့်မည်၎င်းတို့အားလုံးကဖန်ဆင်းရှင်၏အချုပ်ချာအာဏာနှင့်ဂရုစိုက်မှု၏အဝေးသို့လူတို့ကိုဆွဲခေါ်သွားသည်၎င်းတို့အားလုံးသည်လူသားမျိုးနွယ်တက်ဆင်းသည့်ငရဲသို့ပို့ဆောင်သောတွင်များဖြစ်သည်ဤအရာကိုသင်အသိအမှတ်ပြုပြီးနောက်သင်ဤတာဝန်မှာသင်ဤဘဝအပေါ်ရှုမြင်ပုံဟောင်းကိုဘေးချိတ်ထားပြီးထောင်ကြောင့်အမျိုးမျိုးမှဝေးဝေးနေကတင့်ဘဝကိုဖျားသခင်အားတာဝန်ယူစေ၍တင့်အတွက်အစီအစဉ်များပြုလုပ်စေဖို့ဖြစ်သည်ဖျားသခင်၏စီစဉ်ညွှန်ကြားမှုများနှင့်လမ်းပြမှုတို့ကိုကျုံးနော့နာခံဖို့တဦးချင်းရွေးချယ်မှုမရှိဘဲအသက်ရှင်ဖို့နှင့်ဖျားသခင်ကိုကိုးကွယ်သည့်လူတစ်ယောက်ဖြစ်လာရန်ကြိုးစားဖို့ဖြစ်သည်လွယ်ကူသည်ဟုထင်ရပါသည်သို့တော်လည်းလှုပ်ဖို့ခက်ခဲသည့်အရာဖြစ်၏လူတချို့တို့ကအီအရာဤနာကျင်မှုကိုခံနိုင်သည်တချို့ကမခံနိုင်တချို့ကလိုက်နာဖို့ဆန္ဒရှိသည်တချို့ကမရှိပေဆန္ဒမရှိသည့်သူများကဤကဲ့သို့လှုပ်ဖို့အလိုဆန္ဒနှင့်ခိုင်မာသည့်ဆုံးဖြတ်ချက်မရှိကြ၎င်းတို့သည်ဖျားသခင်၏အချုပ်ချာအာဏာကိုရှင်းရှင်းလင်းလင်းသတိပြုမိသည်လူသားကံကြမ္မာကိုအသေးစိတ်စီမံချက်ရေးဆွဲပြီးစီစဉ်သူသည်ဖျားသခင်ဆိုသည်ကိုကောင်းစွာတည်သည်သို့တော်လည်းသူတို့သည်စူးစားယုံကံနေစေဖြစ်ပြီး၎င်းတို့သည်ဖျားသခင်ဤလက်ထဲတွင်၎င်းတို့ကံကြမ္မာကိုခြားထားဖို့ဖျားသခင်ဤအချုပ်ချာအာဏာကိုကျုံးနော့နာခံဖို့လက်မခံသေးသည့်အပြင်ဖျားသခင်ဤစီစဉ်ညွှန်ကြားမှုနှင့်အစီအစဉ်တို့ကိုသူတို့မကျင်နဲ့ကြချေထို့ကြောင့်၎င်းတို့ဘယ်အရာတက်ဆွမ်းသည်ဆိုတာကို၎င်းတို့ကို၎င်းတို့မြင်ကျင်သည့်လူတချို့အမြဲရှိနေပေလိမ့်မည်၎င်းတို့သည်မိမိတို့၏ကိုယ်ပိုင်လက်နှစ်ဖက်နှင့်မိမိတို့၏ကံကြမ္မာကိုပြောင်းလဲခြင်းကြသည်သို့မဟုတ်မိမိတို့၏ကိုယ်ပိုင်အစွမ်းနှင့်ပျော်ရွှင်မှုကိုရယူခြင်းသည်ဖျားသခင်ဩဇာအာဏာနယ်နမိတ်စီးများကိုကြော်ပြီးဖျားသခင်အချုပ်ချာအာဏာ၏အထက်တွင်မြင့်တက်နိုင်ခြင်းရှိမရှိမြင်လိုကြသည်လူသား၏ဝမ်းနည်းစရာကပျော်ရွှင်သည့်ဘဝကိုလူသားကရှာခြင်းမဟုတ်ပေကြော်ကြားမှုစီးစိမ်သို့မဟုတ်မြူများကိုဖျက်ရင်းမိမိကိုယ်ပိုင်ကံကြမ္မာနှင့်ဆန့်ကျင်ရုန်းကန်ခြင်းမဟုတ်ပဲ၎င်းသည်ဖန်ဆင်းရှင်၏တည်ရှိမှုကိုသိမြင်ပြီးနောက်ဖန်ဆင်းရှင်ကလူသား၏ကံကြမ္မာအပေါ်အချုပ်ချာအာဏာရှိသည့်ဆိုသည့်အချက်ကိုသိရှိပြီးနောက်၎င်း၏နိလန်းများကိုမပြုတ်ပြင်နိုင်သေးတကဲ့သို့၎င်း၏ချက်တော်များကိုရှင်နွန်တဲမှဆွဲမထုတ်နိုင်ပေ၎င်း၏နှလုံးသားကိုမာကြောစေပြီး၎င်းအမားများကိုမယမကပြုလုပ်ခြင်းဖြစ်ပေသည်၎င်းသည်နောင်တအနည်းငယ်မျှမရဘဲအဆုံးအထိကုခံရင်းဖန်ဆင်းရှင်၏အချုပ်ချာအာဏာကိုခေါင်းမာစွာနှင့်ဆန့်ကျင်အန်တူရင်းရှင်တဲမှပင်ဆက်ပြီးရက်ကန်ရက်ကန်ဆက်ဖြစ်နေဖို့သာလိုလားလေသည်နောက်ဆုံးအရှုံးပေးပြီးနောက်ပြန်လှည့်ဖို့သူဆုံးဖြတ်သည်မှာသူသည်ကျိုးပဲ့လဲကြပြီးသွေးထွက်သည့်အချိန်မှသာဖြစ်သည်ဤသည်မှာစစ်မှန်သည့်လူသား၏ဝမ်းနည်းမှုဖြစ်၏ထို့ကြောင့်ကျိုးနွန်နာခံဖို့ရွေးချယ်သည့်သူများကအသိပညာရှိပြီးရုန်းကန်ကလွတ်မြောက်ဖို့ကြိုးစားသူတို့ကခေါင်းမာသူများဖြစ်သည်ဟုငါဆိုခြင်းဖြစ်သည်